အားလုံးပဲမင်္ဂလာပါခင်ဗျာဂျမစ် channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ဒီအိုဆာကာမှာရှိတဲ့ဆာမူရိုင်းနဲ့ကိုးကွယ်ခဲ့တဲ့ဆူမီယိုရှိတိုင်းရှောက်လို့ခေါ်တဲ့ဒီဘုရားကျောင်းရဲ့တမိုင်းကျောင်းနဲ့ဒီဘုရားကျောင်းရဲ့ပွဲတော်ဘုရားပွဲကျင်းပတာနဲ့ပတ်သက်ပြီးတော့ကျွန်တော်မျှဝေပြောင်းရဖြစ်တယ်ပေါ့နော်ဒါတော့ဒီဘုရားကျောင်းရဲ့အဝင်ဘဝမှာဒီဂျပန်မိဘုံးလေးတွေချေဆွဲထားပြီးတော့ဒါအဝင်ဘဝကိုရိုက်ခဲ့တဲ့မြင်ကွင်းလေးပေါ့နော်ဒီမြင်ကွင်းလေးကအရင်လာပြီးတော့အရင်ရင်သက်ရှိမှုဝယ်ဖြစ်တဲ့မြင်ကွင်းလေးတစ်ခုဆိုရင်လည်းမမပါဘူးခင်ဗျာဒါတော့ဒီဘုရားကျောင်းရဲ့အဝင်ဘဝလေးပေါ့နော်အရင်ကိုတာယာပြီးတော့ကြည့်လို့လည်းအရင်လာပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာ။ဂျမေးကနေပြီးတော့ပြန်လေးကြိုဆိုလိုက်ပါတယ်။ဒါဒီဖျားကြောင်ထဲမှာဒီဖျားပွဲတော်ဒီဖျားပွဲတော်တော့မဟုတ်ဘူးပေါ့။ဒီဖျားကြောင်ရဲ့ဒီပွဲတော်ကိုလုပ်တဲ့နေ့ပေါ့နော်။အဲ့အားလုံးကဒီလာရောက်ဆူတောင်းပြီးတော့ဒါအကုန်လုံးစီစီကားကားနဲ့ဖြစ်တဲ့နေ့တနေ့ပေါ့နော်။ဒါတော့ကျွန်တော်ဒီဖျားကြောင်ရဲ့ဝန်ဝိုင်းနဲ့ကျွန်တော်ရိုက်ပြတာဖြစ်တော့ဒါကဒီအခုမြင်နေရတဲ့ဟာဒီအဆောက်အုံတွေဒါဖះကြောင်ပေါ့နော်သူတို့ဒါအရင်ခေတ်နှစ်ပေါင်း200ကျော်တည်းကရှိခဲ့တဲ့ဒီဖះကြောင်ဆိုတော့ရှေးဟောင်းဖះကြောင်ဆိုလည်းမမဟုတ်ပေါ့နော်အဲ့တော့အိုဆာကာမှာရှိတဲ့ဒီဆူမီယိုရှိတိုင်းရှာလို့ခေါ်တဲ့ဖះကြောင်ပဲဖြစ်တယ်ပေါ့နော်ဒါတော့ဒီပွဲတော်နေကြရင်ဒီထမ်းဖို့တော့ဒီထမ်းဖို့တဲ့ဆင်လေးတွေပေါ့နော်အဲ့ဒီဆင်လေးတွေသူတို့ကဒီစီတန်းပြထားတာပေါ့နော်ဒါတော့ဒီပွဲတော်မစခင်မှာဒီအကုန်လုံးလိုဝိုင်းပြီးတော့သူတို့ရဲ့ဒီရိုးရာဝတ်စုံတွေဝတ်ပြီးတော့အုံမျိုးညမာလို့ပြောရင်ဘလို့ပြောရမလဲဒီအကုန်လုံးစုပြီးတော့ဒီစုတောင်းတာပေါ့နော်ဒီပွဲတော်ဟိုအောင်မြင်မြင်နဲ့ဟိုကျင်းပနိုင်မှုတော့အကုန်လုံးဟိုစုတောင်းကြရမှာဒါဒီကလေးလေးရအဲ့လိုမျိုးကျိုးရရိုးရဝတ်စုံဒီဖះเจ้าရဲ့ပတ်သက်တဲ့ဝတ်စုံလေးတွေဝတ်ပြီးတော့အဲ့လိုမျိုးဟိုစောင့်နေကြတာပေါ့နော်ဒါတော့ဒီအမျိုးသမီးတွေကတော့ဒီနောက်ချက်ဝတ်တစားတွေပေါ့အဲ့လိုညမာမှာဆိုရင်ဒီဖះပွဲတွေပါလွန်အဲ့လိုမျိုးဟိုနဂါးတို့ပါအဲ့လိုပုံစံမျိုးဒါသူတို့ရိုးရပေါ့နော်ဒါဒီဖះเจ้าရဲ့ဒီအဝင်ဝါလေးပေါ့အရန်တရားလို့ကျွန်တော်ရိုက်ခဲ့တာပေါ့နော်ဒီဖះเจ้าရဲ့အတွင်ပိုင်းပေါ့နော်ဒီဖះเจ้าရဲ့အတွင်ပိုင်းမှာဆိုတော့တစ်ပင်ပန်းမှန်လေးနဲ့အကုန်စိမ့်ဆူပြီးတော့တော်တော်လာတယ်မြတ်ဒါဆိုတော့ဒီပွဲတော်နေပြည့်တဲ့အတွက်ဒီဂျပန်မလေးတွေဒီခီမိုနိုလေးတွေဝတ်ပြီးတော့အကုန်လုံးဒီဖះเจ้าကိုလာတယ်ပေါ့နော်တို့မြန်မာမှာဆိုရင်တော့ဒီဘုံင်းเจ้าတို့ဘာတို့အဲ့လိုလာတယ်ပေါ့အဲ့လိုပုံစံမျိုးပဲပေါ့နော်အဲ့တော့တူညီတဲ့ရိုးရာလေးပေါ့အခုကတော့ဒီဖះเจ้าကကျွန်တော်စားထွက်ပြီပေါ့နော်ဒီပွဲတော်ကလည်းစားတော့မှဆိုတဲ့အတွက်ဒါကတော့ဒီဖះเจ้าရဲ့အဝမှာလူတွေနဲ့ဟိုစားပြီးတော့လဲ့ပြီပေါ့နော်ဒီမီကိုရှိတို့ခေါ်တဲ့ဒီနတ်ဆင်ပေါ့နော်ဒီနတ်ဆင်ကိုဒီအဲ့လိုယောက်ျားသားတွေကတို့ထမ်းပြီးတော့တို့ကျွန်တော်မျက်စီကိုကျွန်တော်ကတည်သွားတာဗျာဘာဖြစ်လို့မျက်စီကိုတည်သွားလဲဆိုတော့ဒီဖះเจ้าမှာကင်းအောင်တဲ့နတ်ဖះကပင်လယ်နတ်ဖះဖြစ်တယ်ပင်လယ်နတ်ဖះဖြစ်တဲ့သူကတနေ့တစ်ခေါက်သူကဒီတို့ဒီရေတော်ထဲမှာချပြီးတော့ရေပူဇော်ရတာပေါ့နော်အဲ့တော့လည်းကျွန်တော်ဗီဒီယိုအဆုံးမှာကျွန်တော်ပြတယ်ရိုက်ပြထားတယ်ပေါ့နော်အဲ့ဒါအဆုံးထိကျွန်တော်တို့ကြည့်ကြရအောင်ဗျာအခုလိုမျိုးပဲဒီလိုမျိုးတို့ချက်ဝတ်တစားတွေအဲ့လိုမျိုးမိညီမင်းသားပုံစံနဲ့ဝတ်ပြီးတော့ဒီဖះလဲ့တာပေါ့နော်ဒီအခုဒီမှာတို့မူးမတ်တွေဗျာအရှိရာကျတော့ဒီမြင်းထိန်တို့ပါလို့အဲ့လိုပုံစံမျိုးဝတ်တာအဲ့ဒါမျိုးတို့ဒီမီကိုရှိတို့ကဒီတို့နတ်ဖះတင်ဆောင်လာတဲ့ဒီအထန်းစီကိုအဲ့လိုလမ်းလဲကောင်အဲ့လိုသုံးသွားဆိုမှတူတူလက်ကျွန်တော်ဒီမြန်မာမှာဆိုတော့ဒီဖះလဲ့တယ်လို့ပဲပေါ့ဗျာမြန်မာမှာဖះလဲ့ရင်လည်းအဲ့လိုမျိုးဟိုတကြားဒီဝါနတ်နကာအလှဟာမျိုးတွေတကယ်ချက်ဝတ်ဒီဇိုင်းနဲ့ဝတ်ပြီးလဲ့တယ်လို့ပဲဒီသူတို့ဂျပန်တွေလည်းသူတို့ရဲ့ဒီရိုးရာကိုအဲ့လိုပုံစံမျိုးပုံဖော်ပြတဲ့အနေနဲ့အဲ့လိုမျိုးဝတ်ပြီးတော့လဲ့တာပေါ့နော်ဒါဆိုအခုဆာမူရိုင်းတွေဗျဆာမူရိုင်းတွေစစ်တီတွေကဒီနတ်ဖျားကိုပြီးပင်းဆောင်ပင်းလင်ဟိုပင်းလင်မဟုတ်ဒီမြစ်စီကိုဥတီသွားနေတာပေါ့နော်ဒါဆိုဆာမူရိုင်းစစ်သူကြီးအမြင်ပေါ်မှာအဲ့ဒါဆိုရင်သူတို့ဒီမင်းကြီးမင်းသားအဲ့လိုဘယင်ပုံစံမျိုးပေါ့နော်အဲ့လိုမျိုးမြင်တွေဒါကတူညီတဲ့ယဉ်ကျေးမှုတွေပေါ့နော်ဒါကတော့ဒီဆာမူရိုင်းတွေကလို့ကာခုံပြီးတော့အဲ့လိုစီတန်လဲ့လေတာပေါ့နော်အခုဆိုရင်ဒီဆာမူရိုင်းတွေကဒီခရုတင်တွေမုတ်ပြီးတော့မှသူတို့စစ်ကြည့်တဲ့ပုံစံမျိုးလားအဲ့လိုမျိုးစစ်ကြည့်တဲ့ပုံစံမျိုးတွေလဲ့လာတာဒါတော့ဒီသူကဆာမူရိုင်းခေတ္တကဒီတနတ်တွေဒါတော့ဆာမူရိုင်းခေါင်းဆောင်ပေါ့ဘယင်အဲ့လိုခေါင်းဆောင်ပုံစံမျိုးပေါ့အဲ့လိုသူကတော့မြင်းပေါ်ကနေလိုက်ပြီးတော့အကုန်လုံးမြင်းပေါ်ကအကုန်လုံးကြီးကျက်တဲ့ပုံစံမျိုးပေါ့ဟန်တေးဥပြတဲ့ပုံစံမျိုးပေါ့ဒါတော့ဒီမြစ်ဘေးနားကိုကြောက်တဲ့အခါမှာကျတော့ဒီခုနထန်းစင်ကြီးကိုမြစ်ထဲကိုခြားဖို့အတွက်မချခင်မှာဒါကားခုံတာပေါ့နော်ကားခုံဖြော်ပြီးသူတို့ဒီနတ်ဖျားဆူတောင်းတဲ့ပုံစံမျိုးပေါ့ဒါတော့အခုကတော့ဒီသူတို့ဒီနတ်ထန်းစင်ကြီးကိုဒီသူတို့နတ်ဖျားသူတို့ဒီပါလာတဲ့ဒီနတ်ဖျားကိုဒီရီတော်တဲ့ကိုခြားတော့မှာပေါ့နော်ဒါရီတော်တဲ့ကိုမချခင်မှာဒါအခုသူကအရင်ဆုံးပူဇော်တဲ့အနေနဲ့ကားခုံတာဗျာအခုကသူဖြည်းဖြည်းနဲ့သူလူအုပ်ကြီးနေသူရီတော်တဲ့ကိုခြားရီတော်တဲ့ခြားရဆိုရင်လွယ်တော့လည်းမလွယ်ဘူးဗျာဒီအကြီးအလေးကိုသူတို့အကုန်လုံးစူပေါင်းပြီးတော့အများအားနဲ့ပေါ့နော်ဟိုတက်ညီလက်ညီနဲ့ခြားတာဒါကလည်းဒီ
ရန်ကြည့်လို့ကောင်းပြီးတော့ဟိုစိတ်ဝင်စားဖို့လည်းကောင်းတယ်ပေါ့နော်အဲ့တော့ဒီရေတော်ထဲမှာဟိုဒီမြည့်ရဲ့အလဲကောင်မြည့်ရဲ့အလဲကောင်မှာဒီနတ်ထန်စီကိုတို့နေရာချရောနေရာချရတော့တို့15မိနစ်မိနစ်ဆက်နိုင်ဝါတော့တို့ပူဇော်ထားတယ်ပေါ့နော်ဒီပင်လယ်နတ်ဖျားကိုပူဇော်ပြီးတော့မှတို့ဒါကြီးတို့ပြန်တင်ပါဗျာအခုကဒီနွေဘက်ဖြစ်နေတဲ့တော့ဒီမြစ်ကလည်းဒီရေအားတိတ်မရှိဘူးပေါ့နော်ဒီမိုးရင်းဘက်ပါမိုးရင်းဘက်တို့ဆောင်းဘက်ဆိုတော့ဒီရေအားတော့တော်တော်များတယ်ဒါတော့ဒီနတ်ထန်စီကိုဒီမြစ်လေကောင်မှာထားနေတော်နေမှာဒီနတ်ဆရာပေါ့နတ်ဆရာပဲပြောရမှာအဲ့လူကြီးကဆူတောင်းနေတာပေါ့နော်ဒါအခုဒါဆူတောင်းပြီးွားတော့ဒီဒီရောထဲမှာရှိတဲ့နတ်ထန်စီကိုပြန်ပြီးတော့တည်ဆောင်ဖို့အတွက်အဲသူတို့စပြီးတော့လက်ကုပ်လက်ဝါးတွေတီးပြီးတော့သူတို့ဒီရောထဲကိုစဆင်းတာပေါ့နော်အဲ့ဒါလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဒီပင်လယ်နတ်ဖျားကိုဒီရောထဲမှာပူဇော်ပြီးွားပြီးဘာကြောင့်ပူဇော်လဲဆိုတော့ဒီအရင်တော့ခေတ်ကတော့ဒီဆောင်ဝိုင်းနေရာသူတို့စစ်နိုင်ဖို့အတွက်ပေါ့နော်ဒီစစ်နိုင်ဖို့အတွက်သူတို့တမောတွေနဲ့စစ်တိုက်တဲ့ခါကျရင်အဲ့လိုမျိုးပင်လယ်နတ်ဖျားမရဲ့အဆောက်အအုံအကူအညီတွေယူဖို့နောက်ပြီးတော့သူတို့ရဲ့စစ်တိုက်တဲ့ခါကျရင်ဒီစာနယ်ရိတ်ခါတွေကိုမပြတ်လတ်ဖို့အတွက်ဒီကောက်ပဲတည်နံနေဆိုင်တဘာတွေဖွံ့ဖြိုးဖို့အတွက်သူတို့ကအဲ့လိုမျိုးဒီဖျားเจ้าမှာတင်းတက်ခေါက်လာပြီးတော့ဆူတောင်းနေပေါ့နော်အဲ့ဒီတို့အထိတ်မှတ်နေနေအဲ့ဒါအရင်တည်းကဒီဆာမူတိုင်းသူတို့စစ်ပရင်ခေတ်တွေကကျင်းပလာတာကျင်းပလာခဲ့တာပေါ့နော်အဲ့ဒါအခုဒီတိုင်းသူတို့ဒီကျင်းပတယ်ပေါ့နော်အခုကတော့အခုမြင်ရတာဒီနတ်ထန်းစင်ကြီးကိုရေတော်ထဲကနေတော့ပြန်မှပြီးဒီကုန်းဘော်ကိုပြန်တင်တဲ့မြင်ကွင်းပေါ့နော်ဒါကြီးတော်တော်လေးမဲ့ပုံဗျာဟာသူတို့လည်းတော်တော်ကြိုးစားပြီးတော့တင်ရလူတွေကလည်းအများကြီးပဲဒီနတ်ထန်းစင်ကြီးကိုပြန်မှပြီးဒီဖျားเจ้าကိုပြန်သွားပြီပေါ့နော်ဒီပွဲတော်ကအရင်ကဒီအိုဆာကာမှာလည်းဒီနာမည်ကြီးရဲ့နွေရာသီရဲ့ဂျပန်ရဲ့ဟိုနွေရာသီရဲ့ပွဲတော်တခုပဲနော်ဒါသူတို့ကနေပြီးတော့ဒီဟာကိုရိုးရသူတို့ရဲ့ရိုးရတခုကိုနစ်စင်တဲ့တိုင်းကျင်းပတယ်ဗျာကျင်းပပြီးတော့ဒီခီးသွွားတွေကိုလည်းဒါဆွဲဆောင်တယ်ဒီနိုင်ငံခြားသားခီးသွွားတွေကိုလည်းဒီသူတို့ကဒီရိုးရပွဲတွေကိုလာကြည့်ဖို့အတွက်အဲ့လိုမျိုးဖိတ်ခေါ်တယ်ပေါ့နော်ဖိတ်ခေါ်တယ်မို့ကြော်ညာအားတအားကောင်းတယ်ပေါ့ပြောရမလားအဲ့လိုကြောင့်ညာတာကောင်းတဲ့သူနိုင်ငံသားဝင်တွေလည်းသူတအားလို့ရတယ်ပေါ့နော်ဒါတော့ဒီသူတို့ကဒီနတ်ထန်းစင်ကြီးကိုပြန်မပြီးတော့သူဖះเจ้าကိုပြန်တည်ဆောင်သွားတာပေါ့နော်ဟုတ်ကဲ့အားလုံးကိုအဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ဒီနောက်ထပ်ပြီးတော့လည်းဒီဂျပန်နိုင်ငံစိတ်ဝင်စားဖို့ရဘူးတူတာတွေဗီဒီယိုတွေကိုကျွန်တော်ဆက်လက်ပြီးတော့မျှဝေပြီးမှဖြစ်တဲ့အတွက်ကျွန်တော် channel လေးကို subscribe နေပြီးတော့ comment လေးဝင်ရောက်ဆွေးနွေးပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာအားလုံးကိုအဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်